ကထွန်းစင်မောင်ကလည်းသေးကိုစစ်တော်တောင်းကတော့တေတောင်ရွက်ကဟီရွယ်တွေ့ခေမြက်ခင်းပင်ပေါ်မှာနွားအုပ်ကလေးတွေမြုံမြုံတဲ့ရွာအောင်ချောင်းကခေါင်းလောင်းတိုင်းလိုက်တဲ့ညံ့နဲ့ပြိုဒါဟာချုပ်